UAB with you on your journey of life. အစိုးရနှုတ်ထွက်ပေးဖို့အတွက်တန်ခါချိုပါဝင်အမျိုးသားလှုပ်ရှားသူဟုဆိုနေကြသူတွေကရန်ကုန်နဲ့မန္တလေးမြို့တွေမှာဩဂတ်စ်လနှစ်ရက်နေ့ညနေကတပြိုင်တည်းတပိတ်မှောက်ဆန္ဒပြခဲ့ကြပါတယ်။အဲ့လိုဆန္ဒပြမှုတွေထဲမှာအစိုးရနှုတ်ထွက်ပေးကိုဦးတည်တောင်းဆိုခဲ့ကြတာဖြစ်ပါတယ်။ ရန်ကုန်ကဆန္ဒပြမှုကိုတော့ရွှေတဂုံစီရီနီကကျေးဇွန်ဖျက်မှာပြုလုပ်ခဲ့တာဖြစ်ပြီးမန္တလေးမှာတော့မဟာမြတ်မုနိဖျားကြီးအနောက်ဘက်သာသနာနှထောင်၅ခန်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ရန်ကုန်ကဆန္ဒထုတ်ဖော်သူတွေဟာအာနာရှင်အစိုးရနှုတ်ထွက်ပေးတို့ရေးဗုဒ္ဓဘာသာကိုဖျက်ဆီးတဲ့အစိုးရဖြုတ်ချရေးတို့ရေးစတဲ့စာတမ်းပါတဲ့ဖနိုင်းနေတဲ့ဆန္ဒထုတ်ဖော်ခဲ့ကြတာပါ
မန္တလေးမြို့ကမဟာမြတ်မုနိဖုရားကြီးနောက်ဘက်တာသနာ2500ခန်းမှရှိမှလဲအစိုးရကိုအလိုမရှိဘူးဆိုတဲ့ကြွေးကြော်တရင်နဲ့ဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်ကြွေးကြော်တရင်ထဲမှာတော့အမျိုးဘာသာတာသနာကိုနှိမ်ချတဲ့အစိုးရအလိုမရှိအာဏာရှင်အစိုးရနှုတ်ထွက်ပြီးတူရေးစတဲ့ကြွေးကြော်တရင်ပါဝင်ခဲ့တာပါရောင်းနဲ့မန္တလေးကဆန္ဒပြပွဲတစ်ခုမှပါဝင်သူအချို့ဟာတာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးသူရဦးအောင်ကိုဆန္ဒပြတဲ့ပွဲမှာပါဝင်ခဲ့သူတွေဖြစ်နေတာကိုလည်းတွေ့ရပါတယ်ရှင်